ရဲ့စိတ်ကိုယင်ဝမှာထားပြီးတော့တိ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 ဆိုပြီးတော့မှတ်ရမယ်။ဘာတွေတိတာတော့လို့ဆောရကတက်ဆက်ရှိတယ်မေးတယ်ရှိတယ်။ဒုပ္ပရိက္ခရုံကကိုအယောစုတွေးခဲ့တာတွေဝေဒနာတွေတွေးခဲ့တာတွေကိုကိုယ်တိုင်သိတယ်။အားဒီမှာကိုကိုယ်တိုင်သိတယ်ကိုကိုယ်တိုင်မြင်တယ်ကံပဋ္ဌာန်ဆရာကိုပြောပြပြီးမှကံပဋ္ဌာန်ဆရာကအရင်မှသိရတယ်ဒုပ္ပရိက္ခရုံကကိုတွေးခဲ့တဲ့နေရာတွေမြင်ခဲ့တဲ့နေရာတွေအာယုံပြုတ်ပြီးတော့ဒီကနေ့ကိုထိုင်တဲ့ရွေ့ရင်ကြိုက်ရင်ဝကိုစိတ်ဆိုင်ပြီးတော့တိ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 ဆိုပြီးတော့မှတ်ရမယ်နာမပရိက္ခနာမ်ကိုသိသိတယ်နာမ်ဆိုတာနမတိတိနာမညွတ်တက်လို့မို့နာမ်လို့ခေါ်တယ်ရုပ်ဆိုတာကတော့ဖောက်ပြန်တက်လို့မို့ရုပ်လို့ခေါ်တယ်နာမ်ဆိုတာကတော့ညွတ်တက်လို့မို့နာမ်လို့ခေါ်တယ်ဘယ်လိုညွတ်တာတော့ဆိုတော့ဝေဒနာပေါ်လာလို့ရှိရင်နာတဲ့ဒီကိုစိတ်ကရောက်သွားတာပဲဖြစ်တယ်။ညာဘက်လက်ပင်ကျော်ကနာနေတယ်ဆိုလို့ရှိရင်ညာဘက်လက်ပင်ကျော်ဒီကိုစိတ်ကရောက်သွားတာပဲဖြစ်တယ်။အဲ့ဒါညှို့တယ်လို့ခေါ်တယ်၊ကိုင်းတယ်လို့ခေါ်တယ်။စာရင်မစင်စားနဲ့မတွေးနဲ့အဲ့ဒီမှာခန္ဓာရဲ့ဖြစ်ပျက်ကိုပဲအဲ့ဒီမှာတဏှာကြီးတဲ့တဏှာကြီး၊နှစ်နာရီနဲ့နှစ်နာရီ၊တစ်နေ့တဲ့တစ်နေ့၊တွေ့တဲ့တွေ့အောင်၊မြင်တဲ့မြင်အောင်ကြိုးစားပြီးတော့ဘွာအဲ့ဒီမှာရူပပရိက္ခနာမပရိက္ခနှစ်ခုပေါင်းတော့နာမရူပပရိက္ခနာမရူပမှတ်ရဘုံမာတဲ့ပေါ်သူမာလွဲတဲ့ခက်မဲစူးဆိုင်တဲ့ဘာရမီကောင်းတဲ့ပုဂ္ဂိုလ်ကတော့တရားကိုရှုပ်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 တွေ့တယ်ဘာရမီနူးတဲ့ပုဂ္ဂိုလ်ကတော့အကျိုးသာပန်းသာမှတ်ရတယ်ပေါ်သူမာလွဲခက်မဲစူးဆိုင်တဲ့စူးစူးဆိုင်ဆိုင်မှတ်ရတယ်လီဆန်းဖြတ်ဆန်းဆိုလို့ရှိရင်အပေါ်ကနေအောက်ကိုရှူလို့ရှိရင်ရှည်ရှည်ရှူမီအောက်ကနေအထက်ကိုရှူရင်ရှည်ရှည်ဆိုင်မီအဲ့ဒီမှာနဲ့ရှူရမှတ်ရတယ်ဒါပေမဲ့လို့ငါမလုတ်တတ်ဘူးဆိုလို့ရှိရင်ကိုယ်စိတ်ကဖြတ်သွားရင်ဖြတ်တော့တာပါပဲအပေါ်ပိုင်းကနေဖြတ်ဆိုဖြတ်တော့တာပါပဲပါရမီကောင်းတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီမှာဘယ်လိုဖြတ်ဖြတ်လွယ်သွားတာပါပဲအဲ့ဒီမှာဝိပဿနာပိုင်းလဲဒီတိုင်းပဲပေါ်သူမှလွယ်ခက်မဲစူးဆိုင်ဩပါရမီနူးတဲ့ပုဂ္ဂိုလ်အတွက်ကံတော့ကျိုးသာပန်းသာမှတ်ရတယ်စူးစူးဆိုင်ဆိုင်မှတ်ရတယ်ခဲ့မဲ့စူးဆိုင်စိတ်လိုက်မသိမထွက်ပြီဆိုတဲ့စိတ်တွေလည်းအပြင်ထွက်တာတွေလည်းရှိသေးတယ်အပြင်ထွက်လို့ရှိရင်ဝါယူဝမမှတ်ပြီးမှဝါယူဝမ3 4လောက်မှတ်ပြီးမှဝိပဿနာဘွာအဲ့ဒီမှာဝိပဿနာဘွာဝိပဿနာကိုယဉ်ကျေးမှမှတ်ပြီးတော့ဘွာမှာခါကိုစိတ်ဆိုင်ပြီးတော့ဘွာမှာမဟုတ်ဘူးယောဂီတယောက်ကအဲ့ဒီမှာခါဘွာနေတယ်အဲ့ဒီမှာအဲ့ဒီမှာဝိပဿနာမနေ့ကပြောလိုက်တယ်ယံရူပံနေတယမနောဓာတုစမနောဝိညာဏဓာတုစဟရယနေတယေဝပိုးတန်တိဒီရုပ်တရားကဟရယဝတ္ထုကိုမှီပြီးတော့ဖြစ်တာပါလို့ပြောလိုက်တယ်အဲ့ဒါကြောင့်မို့မိမိရဲ့စိတ်ကိုယံဝမှာထားပြီးတော့တိတိဆိုပြီးတော့မှတ်ရမှာအဲ့ဒီမှာပေါ်သူမှလွယ်ခက်မဲ့စူးဆိုင်စိတ်လိုက်မသိမထွက်ပြီဆိုစိတ်ကူးပိုကံတဲ့တခါတရံမှာစိတ်ကူးတာတွေတွေးတာတွေလည်းရှိသေးတယ်တဲ့အော်ကိုယ်စိတ်တွေကူးလို့ရှိရင်စိတ်တွေပြင်ထွက်လို့ရှိရင်ရှေ့စိတ်သွားပြီနောက်စိတ်တိတိုင်းကိလေသာတဲ့ငါးစိတ်ကအပြင်ထွက်နေတာပါလားနောက်စိတ်ကတန်းတိလိုက်တယ်အော်ရှေ့စိတ်ကကာမဂုဏ်တွေကြံ့စည်နေမလားနောက်စိတ်ကတန်းကနေတိလိုက်တယ်အော်မကောင်းပါလားရှစ်စိတ်သွားပြီနောက်စိတ်တိတိုင်းကိလေသာတဲ့အဲ့ဒီမှာစိတ်ခက်မဲ့စူးဆိုင်စိတ်လိုက်မသိမထွက်ပြီဆိုစိတ်ကူးပိုကားတဲ့ယုံနံပါခွဲပေါ်စဲမှတ်စီပေါ်စဲကြည့်စီတဲ့ပေါ်လာတဲ့ဟာကိုကြည့်အပေါ်မှာပါလေညာပေါ်မှာပါလေမမျှော်နဲ့အဲ့ဒီမှာမိမိရဲ့စိတ်ကိုယဉ်ဝမှာထားပြီးတော့တိတိဆိုပြီးတော့မှတ်နေရင်နဲ့အောက်ပိုင်းကပေါ်လာရင်အောက်ပိုင်းလည်းကြည့်အလဲပိုင်းလည်းကြည့်အဲ့ဒီမှာအလဲပိုင်းကြည့်ပြင်ရအပေါ်ပိုင်းလည်းကြည့်တစ်ကိုယ်လုံးဖြန့်ကြည့်ဘယ်မှမတွေ့မှရှင်ချိုက်ပြန်လာပြီးတော့တိတိဆိုပြီးတော့မှတ်အာရာဈေးကွက်စီပွားရေးစနစ်ပြောရမယ်သူတို့ချင်းရဲ့အိမ်ဆိုင်ဖွင့်တဲ့လူလိုပဲအိမ်ဆိုင်ဖွင့်တဲ့ပုဂ္ဂိုလ်ကဝယ်သူလာရင်ဈေးရောက်ဝယ်သူလာရင်ဈေးရောက်ဝယ်သူမလာလို့ရှိရင်ကိုယ့်အိမ်ကအလုပ်ကိုကိုလို့ရမှာဖြစ်သူတို့ဒီတိုင်းပဲဝိပဿနာတရားပွားနေလိုက်တဲ့အခါမှာပေါ်လာလို့ရှိရင်ကြည့်အဲ့ဒီမှာမပေါ်လာလို့ရှိရင်မိမိရဲ့အိမ်ဆိုင်ဖြစ်တဲ့ယင်ဝမှာပဲတိတိဆိုပြီးတော့မှတ်အဲ့ဒီမှာဈေးကွက်စီပွားရေးအိမ်ဆိုင်ဖွင့်သူတို့ပြောလို့ရှိရင်ဝယ်သူလာရင်ဈေးရောက်
ဝဲသူမနာရင်ကိုယ့်အိမ်ကအလုတ်ကိုကိုလို့ဆိုင်လေးကိုလှလှပါပါတတရရခလေးကုန်ပစ္စည်းပြင်ဆင်တာကုန်ပစ္စည်းကြာကြာနာနာထုတ်ပို့တာဆိုင်ကိုတန်တန်ရှင်းရှင်းတန်ရှင်းတာမေတ္တာပို့တာအမျှဝေတာဆိုင်ဆောင်တတ်တဲ့အိမ်ဆောင်တတ်လေးလမ်းဆောင်တတ်တဲ့မေတ္တာပို့အမျှဝေတာတွေလို့အားရမှာအိမ်ဆိုင်ဖွင့်သလိုပဲဝဲသူလာရင်ဈေးရောက်ဝဲသူမနာရင်ကိုယ့်အိမ်ကကိုလို့အားရမျိုးဖြစ်သလိုအားဒီမှာပေါ်လာလို့ရှိရင်ကြည်အပေါ်ပိုင်းကပေါ်လာရင်အပေါ်ပိုင်းကြည့်အပေါ်ပိုင်းကြည့်ပြင်အလဲပိုင်းကြည့်အလဲပိုင်းကြည့်ပြင်အောက်ပိုင်းကြည့်ဒီကောလုံးဖြန့်ကြည့်ဘယ်မှမတွေ့ဘူးဆိုလို့ရှိရင်ရင်ချိုင်ပြန်လာပြီးတော့တိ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 ဆိုပြီးတော့မှာဩစဲကြည့်စေတဲ့ရာနေလျင်မှတ်ကုတ်ချင်းတတ်ဤတဲ့ဩတရားမှန်နေရင်တဲ့ခန္ဓာကိုယ်ပေါ်မှာရာဓာတွေလည်းရှိပါတယ်တဲ့အရာတွေလည်းကုတ်ချင်းတဲ့စိတ်တွေလည်းဖြစ်ပေါ်ပါနေတဲ့အဲဒီမှာငါရားနေလင်မကောက်ချင်တိုက်ဤပြောင်းလက်ပဲညာအမှတ်ပါစေတဲ့ထိုင်နာကြံတွန်းလိုက်တဲ့အခါမှာပြင်ထိုင်ခြင်းနဲ့စိတ်တွေပေါ်လာလို့ရှိရင်တိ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 ဆိုရတရားအမှတ်ကလေးနဲ့ပြင်ထိုင်ငါစီလိုပြောလို့ရှိရတော့ပြင်ခြင်းနဲ့ပြင်ခြင်းနဲ့ပြင်နေပြင်နေဟောဒီနည်းလိုပြောတော့ဩတိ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 ဆိုရတရားအမှတ်ကလေးနဲ့ပြင်အဲဒီမှာဒီပြောင်းလဘညာအမှတ်ပါစေတဲ့ကိုရောက်တဲ့သင်္ကန်းစာတရားအမှတ်ကလေးပါပါစေတဲ့ဝေဒနာပြင်းသီးခံရင်သာတဲ့တရားမှတ်နေရင်တဲ့ဝေဒနာတွေတဲ့ပြင်းပြင်းထန်ထန်တွေနာတယ်တဲ့နင်လားဟဲ့ဝေဒနာငါလားဟဲ့ယောဂီဆိုပြီးတော့သီးခံပြီးတော့မှားသီးခံပြီးတော့မှားလိုက်လို့ရှိရင်ဝေဒနာတွေကအပူထုတ်တယ်လို့ပဲတရှိန်ရှိန်နဲ့ထွက်သွားတာပဲဖြစ်တယ်ဝေဒနာပြင်သီးခံရင်သာရှုမှတ်ပါဆိုတဲ့ဘုရားသခင်ကသီလတမာရီပညာနာနဲ့ခန္ဒီပရာဏကာရကတဲ့သဗ္ဗေတိကုသရဓမ္မခန္ဒီပရာဏကာရကတဲ့ကုသိုလ်ကောင်းမှုမှန်သမျှသီးခံမှရတယ်ဩအဲ့ဒီမှာယောဂီကတရားထိုင်နေတယ်ဆိုလို့ချင်းရသီလယူထားတယ်ဆိုလို့ချင်းဩငါစားခြင်းတို့စံတောက်ခြင်းတို့တော့ကြည့်ကျင်တို့ကြည့်လို့မရပါလားဆိုပြီးတော့တီးခံလိုက်တဲ့အခါမှာတီရန်ကုသိုလ်ရတယ်။ဩခဏခဏပြင်ထိုင်နေလို့ရှိရင်တမာရီမရဘူးလေ။တမာရီမရရင်နမိတ်မလာဘူးလေ။နမိတ်မလာရင်ဘာမှမမြင်ရဘူးလေ။တမာရီတော်ဘိကဝေယထာဘူတံပန်းဆန္ဒတိတမာရီရှိမှနမိတ်ရှိမှမြင်ရမှာ။တမာရီကုသိုလ်ကလည်းပဲတီးခံမှရရမှာပဲဖြစ်တယ်။နောက်တကအဲ့လိုတိခံလိုက်တဲ့အခါမှာခန္ဓာရဲ့ဖြစ်ပျက်မျိုးစုံမြင်ရတယ်ခန္ဓာကိုယ်ကြီးထချမ်းကွဲသွန်းလိုက်တာအယိုးစုကြီးဖြစ်သွန်းလိုက်တာအမုံမွားတွေဖြစ်ပြီးတော့ပျောက်သွန်းလိုက်တာပညာကုသိုလ်ကလည်းပဲတိခံမှရတာဆိုလိုရင်းကတပ်ပေတိကုသရဓမ္မတဲ့ကုသိုလ်ကောင်းမှုမှန်သမျှကတဲ့တိခံမှရတာအဲ့ဒါကြောင့်မို့ဝေဒနာတွေပေါ်လေတိခံဘယ်ကုသိုလ်ပဲလှုပ်လို့ဒါနာကုသိုလ်ပဲလှုပ်လို့သီလကုသိုလ်ပဲလှုပ်လို့ဘာဝနာကုသိုလ်တွေပဲလှုပ်လို့တမာတိပညာကုသိုလ်တွေပဲလှုပ်လို့ဝေယဝဆံကုသိုလ်တွေပဲလှုပ်လို့ကုသိုလ်ကောင်းမှုမှန်သမျှဟာတိခံမှရတာပဲဖြစ်တယ်။အဲဒီမှာအရိတေကံရောက်တော့ဝေဒနာပြင်းတိခံရင်သာရှုမှတ်ပါဆိုတဲ့မှတ်လိုက်ကောင်းဆိုနှမျိုးလုံးပင်တွေ့မြင်အာယုံညွတ်တိုင်းစုံဤတဲ့ဩတကံတရားမှန်တရားမှတ်ကောင်းတာလည်းရှိတယ်တရားတကံမှန်တရားမှတ်မကောင်းတာတွေလည်းရှိတယ်ဈေးရောက်နေတဲ့တက္ကမလိုပဲပေါ့ယနေ့ဈေးရောက်ကောင်းတယ်နောက်ရက်ရောက်တော့ဈေးမရောက်ကောင်းဘူးတောင်သူလုံးနေလိုက်တဲ့ပုဂ္ဂိုလ်ဒီနေ့သီးနှံရတယ်နောက်နေ့ရောက်တော့သီးနှံမရဘူးအဲ့ဒီကံရောက်တော့တကံတရားမှဒီတနာကြီးကဒီနေ့ရတော့မှတ်ကောင်းတယ်နောက်ရက်ရောက်တော့မှတ်မကောင်းဘူးအဲ့ဒါတွေလည်းရှိပါတယ်တဲ့အရင်မှာမှတ်လိုက်ကောင်းဆိုနှမျိုးလုံးပင်တွေ့မြင်အာယုံညွတ်တိုင်းစုံဤတဲ့ဩပေါ်သမျှတွေပေါ်မှာကိုယ်စိတ်ကညွတ်နေလိုက်တာနမတိတိနာမညွတ်နေလိုက်တာကိုင်းနေလိုက်တာသိနေလိုက်တာအဲ့ဒါကနာမပဲတဲ့တွေ့မြင်အာယုံညွတ်တိုင်းစုံဤမျိုးစုံဝေဒနာတဲ့တွေ့ဆုံလာကအမတ်တချာတိတာတချာတဲ့ထင်ရှားစယောဂီတဲ့နာယံမှာရွှန့်ပေါက်တွေကတ်လိုက်တဲ့အခါမှာနာယံကတချမ်းရွှန့်ပေါက်ကတချမ်းဖြစ်တယ်လို့သိเสียအာယုံကယုတ်တရား
တရားမှန်နေရင်လည်းကိုယ်ခန္ဓာကိုယ်ကြီးပုံအဲ့ဒီမှာပက်လက်လံပုံနေတဲ့ပုံတည်နေတဲ့ပုံတွန့်တွေ့လိုက်တယ်အရံကတိစီယံအာယုံကရုပ်တရားငါခန္ဓာကိုယ်ကြီးရှိမှပက်လက်လံပုံနေတဲ့ပုံအတည်နေတဲ့ပုံတွေ့နေတာကနန္တရားအဲ့ဒီမှာတိနေတာကနန္တရားရှိမှခန္ဓာကိုယ်ကြီးပက်လက်လံပုံကြီးကရုပ်တရားဩငါခန္ဓာကိုယ်ကြီးတည်နေတာပဲလို့တိလိုက်တဲ့တိစိတ်တွေကနန္တရားဖြစ်တယ်မှတ်ရင်မှတ်ရင်နဲ့ယုံနံ क्वे နေတယ်အဲ့ဒီမှာပြောင်းလဲပညာအမှတ်ပါစေဝေရဏပင်တိခန့်ရင်တာရှုမှတ်ပါဆိုမှတ်လိုက်ကောင်းဆုံးနှစ်မျိုးလုံးပင်တွေ့မြင်အာယုံညွတ်တိုင်းစုံဤမျိုးစုံဝေရဏတွဲစုံလံကအမှတ်တချမ်းတိတံတချမ်းတဲ့ထင်ရှားစယောဂီဤတဲ့အရာကိုပြောပြတာအဲ့ဒီမှာဒုပပရိကနာမပရိကနာမရူပပရိကံကိုပြောပြတာဖြစ်တယ်တရားကတော့ဒီလောက်ပါပဲအားလုံးတရားကောင်းနိုင်မယ်လို့မျှော်လင့်ထားပါတယ်အားလုံးကျမ်းမှချမ်းသာကြပါသည်တရားကလိုင်းကမမိတဲ့ခါမမိတဲ့ချက်မိတဲ့ချက်အားဒီမှာ wifi ကလည်းတကောင်းအောင် wifi ကတော့ကောင်းပါတယ်ပဲဘယ်လိုကြောင့်လိုင်းမမိလဲတော့မသိဘူးအားဒီမှာမိရလည်းကောင်းတယ် wifi ကလည်းကောင်းနေတယ်ဘာချိုယွင်းလို့လိုင်းမမိတယ်မသိဘူးတကတရားပြက်ပြက်သွားလိုက်တယ်အိုက်တဲ့ကံရောက်တော့အာလုံတိခံကွင်းတော့ကြတရားငါတော့ဒီလောက်ပါပဲဤတရားတော်ကိုနာကျမ်းရလိုက်တဲ့ဓမ္မတောင်းတော်ကုသိုလ်ကံစေတနာစောင့်ထိုင်းကျမ်းလိုက်တဲ့သီလံကုသိုလ်ကံစေတနာကျင့်ကြံကြိုးစားပွားများအားထုတ်ကျမ်းလိုက်တဲ့ဘာဝနာမယကုသိုလ်ကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမတိရရောကံခတ်သိန်းတို့မှခြုံငိမ့်နေရဖြစ်တော့မဘုနိဗ္ဗာန်ကိုလွယ်ကူသောအကျင့်လှင်မြန်သောတိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုပါဗျာโอเคယောဂီများရှင်အခုချိန်ကတော့အမေးဖြေခန္ဓာဖြစ်ပါတယ်ရှင်အမေးဖြေခန္ဓာကိုဖြေချပြီးမဲ့သူကတော့မစိမ့်စာကြည့်ဦးပဲဖြစ်ပါတယ်ရှင်မစိမ့်စာကြည့်ဦးလည်းရောက်ပါပြီရှင်ဟိုတော်လေးညီမလေးဒီနေ့လေးဟိုပါပေါ့နော်မစိမ့်စာကြည့်ဦးပဲဖြစ်ဖြစ်ပေါ့နော်တယောက်ရောက်တော့တောင်းဝင်ကြတဲ့လူအမမသိလို့မေးချင်လို့ပါညီမလေးရဲ့ဟုတ်ကဲ့ပါရှင်လေ ID number 1309ပါညီမလေး1309ကအမတနေ့ကအမအန်တီ09ဖြေရမယ့်နေ့ဆိုတော့အမကအဲဒါပေမဲ့အဲ့ဒီနေ့မှာအမဒီမနီးပညာတက်ကတော့ဆရာမဆိုလေဒီမှာအလုပ်လေးအရင်ရှုပ်တဲ့ကာလနဲ့တိုးနေတော့အမကလေးဟိုမဖြစ်ဟိုခွင့်တင်လိုက်ပါတယ်ညီမလေးရဲ့ခွင့်တင်လိုက်တော့ခွင့်ယူလိုပါသည်ဆိုပြီးတော့အမရဲ့ဟိုအဲ့ဒီနေ့ကခွင့်တင်လိုက်တယ်အဲ့ဒါအစောပိုင်းနေ့ကခွင့်တင်တာပေါ့နော်ပုံမတရားဝယ်မစခင်ကလေးကခွင့်တင်ထားတာပါအဲ့တော့အဲ့ဒီအချိန်မှာခွင့်တင်လိုပါသည်လို့ရေးလိုက်တဲ့အခါမှာအပေါ်မှာအလေးဗီလီဆိုပြီးတော့တက်သွားလိုက်တော့အနီလေးတက်သွားလိုက်တော့ဟောအမဒါခွင့်ဖြစ်သွားပြီဆိုပြီးတော့အမလည်းဟိုစေးရေးလေးနေပေါ့နော်အမလုံးဆရာဆရာကြီးလုံးနေလိုက်တာပေါ့နော်အဲ့ဒါပြီးတော့မနေ့ကတည့်ရက်ကြတော့မနေ့ကအမဖြေရမယ့်ရက်တော့မဟုတ်ဘူးအဲ့နဲ့အမဒါပေမဲ့အလုပ်ကလည်းမပြီးသေးဘူးညီမလေးရဲ့အမှန်တိုင်းပြောရင်တော့ဒီနေ့ဆိုရင်တော့အမအေးပြီဆိုပြီးတော့မနေ့ကတည့်ရက်ကလည်းကဲပြီးခံကြီးလေးကိုပေါ့နော်ကျောင်းကအလုပ်ကိုလည်းခက်သက်သက်ကလေးပြီးသွားရင်တော့အမအေးစစ်စစ်တရားပဲလုံးနိုင်ပြီဆိုပြီးတော့အတွေးနဲ့မနေ့ကတော့အမ80ပဲရလို့80လေးအပ်လိုက်ပါတယ်အဲ့80အပ်လိုက်တဲ့အချိန်မှာလည်းပထမနေ့မှာအဲ့ဒီကအမအက်ဆန့်ဖြစ်သွားတယ်ညီမလေးတဲ့လားဟိုလိဒ်ဆိုမဖြစ်ဖဲနဲ့ပထမနေ့တည်းကြီးလိုက်တော့ absent ဖြစ်နေတယ်ညီမလေးရဲ့အဲ့ဒါနဲ့အဲ့ဒါပြီးသွားတော့မနေ့ကတခါအမ80ဆိုတော့ order absent လို့ဆိုတော့မနေ့က80ဆိုပြီးအပ်လိုက်ပါတယ်အပ်ပြီးတော့အမဟိုအစားပေါ့ဝင်တော့ဝင်ထားပါတယ်ဘာဖြစ်လို့ဆိုတော့ဖုံဖုံတရားဒီနေ့အတွက်ဘာပေးမလဲဆိုတော့သိချင်လို့ဆိုတော့အမတောက်လျှောက်ဝင်နေပါတယ်တရားနာနေပါတယ်ဟိုပေါ့အလုပ်ကလေးလုပ်ရင်းနဲ့တရားနာပေါ့လို့ဆိုလုပ်နေပါတယ်အဲ့ဒါနဲ့မနေ့ကပြီးသွားပြီဒီနေ့ကျတော့အမလျှောက်ရမယ့်နေ့ပြန်ရောက်တယ်ပေါ့နော်အဲ့ဒါပြောတော့အမဒီနေ့ဝင်ပါတယ်အဲတက်နိုင်သမျှလေးတဲ့ဒီနေ့ဝိပဿနာဘက်ကိုရှောက်မယ်လို့လည်းအားတင်းပြီးတော့နေပြမယ်လေအမကလေဘုံဘုံကအမနာမည်ကိုမခေါ်ဘူးမခေါ်တော့ဖြစ်သွားတယ်ပေါ့နော် 1307 နေခေါ် 1308ကိုခေါ်လိုက်တယ် 1308ခေါ်ပြီး 130 1310ဖြစ်သွားပြီပေါ့နော်အဲ့တော့အမကိုကြောသွားတယ်အကြောတော့အဲ့အမကလည်းမက်မေဇာဝင်းနဲ့တွေ့တော့ကြာမက်မေဇာဝင်းနဲ့စကားပြောပြတော့ဟိုချက်ပေါက်ကနေလှမ်းပြီးမေးတော့သူကအမဟာလေးကြည့်ပြီးတော့အမ accent နှစ်ခါဖြစ်နေတယ်ညီမလေးရဲ့အဲ့ဒါလေးအမကိုနည်းနည်းလေးကြမ်းကြည့်ပေးပါအောင်လို့တော့ကျွန်မအမကိုဖွင့်မဲ့ပြက်ကွက်ဆိုပြီးဖြစ်ပြီးတော့လေဘုံဘုံကအဲ့လိုမျိုးဟိုအဲ့လိုမျိုးကြောင့်မလို့အမကိုအဲ့လိုမျိုးမမေးတော့ပါညာဆိုရင်တော့အမကတော်တော်စိတ်မကောင်းဖြစ်သွားလို့ပါညီမလေးရဲ့အဲ့ဒါကြောင့်အဲ့ဒါလေးနည်းနည်းဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်ကဲ့ပါရှင်အက်ဒမင်တွေကိုမေးထားပေးပါမယ်ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေး1309ဟုတ်ကဲ့ရှင်ဟုတ်ကဲ့1309ပါညီမလေးเนาะဟုတ်ပါရှင်မင်းလည်းပြောရတော့ခွင့်ရတရက်ပဲတင်တာပါညီမနောက်ရက်ကျတော့အမ80ဆိုတာလေအမအပ်ပါတယ်မနေ့ကကျတော့အမဟိုဘက်လောက်ကအပ်တာပါအဲ9နာရီဝင်းကျင်လောက်ကအပ်လိုက်တာပါ80ဆိုတာလေးရလေပြီးတော့80ဆိုတာလေးရလေအနီလေးနဲ့ခိုင်းလို့ပဲတက်သွားတဲ့အတွက်ကြောင့်မလို့အမလည်းစိတ်အေးလေးနဲ့နေလိုက်တာပါညီမတကယ်လို့အဲ့ဒီတည်းကမရဘူးဆိုရင်တော့တခု
မြမတို့အခုညီတောင်းမှာပေါ့နော်အမအဲ့လိုမရတော့ပါဆိုပြောမှာအခုကျတော့လဲ80ဆိုတာတက်သွားတာနဲ့အမလဲဩအဲ့ဆိုဝင်သွားပြီဆိုပြီးတော့နေလိုက်တာပါညီမရဲ့အဲ့ဒါလေးအမကိုမေးပြပါအောင်နော်ညီမဟုတ်ကဲ့ပါမေးပြပါမယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ယောက်ျားများရှင်ဒီနေ့ဟောတော့တဲ့တရားလေးကိုမေးစရာများရှိပါသေးလားရှင်ဟုတ်ကဲ့ခုလောက်မေးချင်ပါပါရှင်ဟိုပါလေအော်ဖုံဖုံကဟိုပါလေရှင်ဟုတ်อ่าน้ําเหลโลเลยหว่าลิอะยินโหวินลีถั่วลีตรงอ่ะหน้าตีบยาโหตรงอ่ะจ้ะတော့ตีတယ်အခုယင်ချိုင်ကိုလေဟိုอ่ะမတိနေလို့ယင်ချိုင်ကဘယ်น้ํามาလဲမတိဘူးအယင်ချိုင်ကိုမမှတ်တတ်နေကိုတစ်ချက်တော့ပြောပြပေးပါเนาะ Hello โอเคပါရှင်ဟုတ်ယောဂီများအားလုံးမင်္ဂလာပါဟုတ်ဟိုအမဟုတ်စိတ်ပြောတာကြားရလားရှင်ဟုတ်ကဲ့ကြားရပါတယ် Hello ဟုတ်ကဲ့ကြားရပါတယ်อ๋อโอเคป่ะဟိုဆောဆောอ่ะလေယောဂီမေးသွားတာယင်ချိုင်ကိုပေါ့เนาะမှတ်ရတယ်ဆိုရင်ညာမှာလေဟိုယင်ဝယင်ချိုင်လေးမှာလှုပ်နေတဲ့အရာလေးကိုတွေ့ရလားရှင်မတွေ့ရဘူးရှင်အဲ့ယင်ချိုင်ကိုမတွေ့နေတာမတွေ့ရဘူးရှင်ဟုတ်ဟုတ်ကဲ့အဲ့လေးရှူတဲ့အခါမှာကိုယ့်ဘာကိုဒီနှာတိပြားနေပြီးတော့ရှူပြီးတော့ရင်အလုံးငြိမ့်တက်နေတယ်ဆိုလို့ရှင်ယင်ဝလေးစီမှာလေဟိုလက်လေးထောက်ထားပြီးတော့ရင်မှတ်လို့ရတယ်လို့ဆရာတော်ကမေးဘူးလေရှင်ဒီရင်ဝါလေးစီမှာလက်ညှိုးလေးထောက်ပြီးတော့ဗောနော်အဲ့ဒီရင်ဝါလေးမှာလက်ညှိုးလေးကိုထောက်ပြီးတော့ပဲအဲ့လိုမျိုးလေးဟိုကိုယ့်ရဲ့စိတ်ကလေးကိုတည်ဆိုတာအဲ့ဒီနေရာလေးမှာထားပြီးတော့မှတ်လို့ရတယ်ကြာလာတဲ့ခါကျအဲ့ဒီနေရာလေးမှာပဲစိတ်ကလေးကတည်ဆိုတဲ့စိတ်ကလေးပဲရှိသွားပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုဆက်ပြီးတော့ဖြန့်ချရမယ်ဗောနော်ဖြန့်ချပြီးတော့မှဘာမှခန္ဓာမှာဝေဒနာရည်လည်းမရှိနေဘူးဆိုလို့ရှိရင်မှအဲ့ဒီရင်ဝါလေးစီကိုပြန်သွားပြီးတော့တီဆိုပြီးနှလုံးသွင်းရမှာပါအဲ့တော့ရင်ဝါရင်ကြိုင်ကိုမတွေ့ရဘူးဆိုလို့ရှိရင်ကိုယ့်ရဲ့လက်ညှိုးလေးနဲ့အသားလေးဖောက်ဖောက်လေးထောက်ပြီးတော့အဲ့ဒီနေရာလေးမှာရှုလို့ရပါတယ်ရှင်ဟုတ်ကဲ့ဟွာလေးရင်ဝါရင်ကြိုင်ဆိုတာဟွာရင်ဟွာရင်သားအပေါ်ရဲ့ဟာကို